Hi everyone, my name is Swine Fakula and I am from salinkura.org. Public static void main string argument ကို ထည့် မယ် pm there we go now ပြီး alumch long ဆို ပြီး တော့ invoke လုပ် မလဲ application invoke လုပ် ပြီး တော့ bn name passen လုပ် ပြီး မယ် there we go အားလုံး okay ပါ ရေ ကျွန်တော်က ပြီး မှတ် လာ ပြီး တော့ wdo window .show လို့ ပြော ထား လိုက် မယ် အရင်ဆုံး ကျွန်တော်က alert box တစ်ခု တည်ဆောက် မှာ ဟုတ် ပြီ alert box မ တည်ဆောက် ကျွန်တော် button လေး နဲ့ label တစ်ခု တည်ဆောက် မယ် label ab x equal to new lab and label okay label ja jaraw wa show on a alias the allah chai da pe ya na box for alias so one lakh san lo pe tha me pi ni ma jaraw to che pe tha da me lab ai label phit ni de lab and label phit ya ma good pi ni jaraw button to ku di saung me button pdf x equal to new button to ja jaraw wa show dia alert lo pyo da me alert dialog area di alert ding dialog ပြီး ပို့ ကောင်း တယ် alert dialog okay အဲ့တော့ ကျွန်တော်က button လေးကို click နေ alert dialog ကို ပြခိုင်း နေ တာ နော် အဲ့တော့ alert dialog တခု ကျွန်တော် design ဖို့ လုပ်တယ် အဲ့ ထား လိုက် အောင် ကျွန်တော်က လောလောဆယ် vbox လို့ name ပေးမယ် is equal to new vbox okay တို့ကြာ ကျွန်တော်က vbox space 20 ထား လိုက်မယ် မ ထား လဲ ရတယ် ပြီး ရင် ကျွန်တော်က vbox.set alignment မှာ post center ကိုကျွန်တော် ထားလိုက်မယ် เนาะ ပြီးရင် vbox ထဲကို ပါ ထည့်မယ် ကျွန်တော်ရဲ့ component တွေ ဖြစ်တဲ့ lb နဲ့ btn ထည့်မယ် vbox. get children. arrow က ဘာလဲ ဘာလဲ ထည့်မှာ လို့ lb, btn semicolon ခံမယ် good အဲ့တော့ vbox လေးရ vbox မှာ ကျွန်တော် scene ထည့်မယ် scene scene is equal to new scene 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 မှာကျွန်တော် ဘာကို ထည့် မှာလဲ vbox ကို ထည့် မှာ vbox ကို ထည့် ပြီးရင် သူ့ width ကို 300 height ကို 300 ထားထားမယ် ပြီးရင် ကျွန်တော် ဘာ လုပ်မလဲ window မှာကျွန်တော် scene ကို လာ ထည့်မယ် window.scene is equal to scene ပြီးရင် ကျွန်တော် window တိုင် တယ် ထည့် အောင်လား ထည့် ခြင်း လဲ ရတယ် window.set tildein တိုင် တယ် mind ထည့် လို့ ပြီး လိုက်မယ် mind tildein mind ထည့် good ပြီး အောင် တစ်ချက် လုပ် လိုက် ကျွန်တော် မျှော်လင့် ထား တဲ့ အတိုင်း ပဲ window လေး တစ်ခု button လေး နဲ့ တစ်ခု scene တစ်ခု နဲ့ vertical box ဖြစ် တဲ့ အတွက် ကြောင့် ကျွန်တော် vbox ပေးထားရတယ် နော် horizontal box မှာ 4 အောက်က vbox က okay အကြမ်းမရှိဘူး နော် ကျွန်တော် နောက်မှာတော့ကြည့်မယ် မဟုတ်ဘူး ကျွန်တော် beta ဟို switch window ကြီးနေ နော် fx alert ကိုကျွန်တော် လာမှာ right click ထောက်မယ် ပြီး run လုပ်လိုက်မယ် ဒါမှ alert box vertical box နေ နော် အဲကြောင့်မလို့ အပေါ် အောက် ဖြစ်ရမှာ ကျွန်တော် ဆောင်း horizontal လေး ဖြစ်လို့ icon နောက်ဝါတာ ဘာမှ ဖြစ်တာလဲ နော် ရပြီ အဲ့တော့ ကျွန်တော် လုပ်ချင်တဲ့ အလုပ်က ပါလဲ ဆိုတော့ pattern လေးကို click နှိပ်တဲ့ ခါကျ ရင် pattern လေးကို click နေတဲ့ဆိုင် alert box တစ်ခု ပေါ်လာ လေ့ချင်တာ အဲ့တော့ alert box တစ်ခု တည်ဆောက်အောင်မယ် ဘာမှမထူ ဒီလို တည်ဆောက် တဲ့ အနေတိုင်းပဲ နော် အဲ့တော့ sample မှာ right click ထောက် new ဆိုပြီးတော့ aird alert box for alert box ဆိုတဲ့ class ကို တည်ဆောက်အောင် ပြီးရင် ကျွန်တော် ဘာကို extend လုပ်ထားလဲ ဘာမှ extend လုပ်ထားလဲ ကျွန်တော်က public static void return မပေးဘူး နော် dispy display ဆိုတဲ့ method တည်ဆောက်ထားမယ် display method ပြီးရင် ကျွန်တော် over curly bracket နဲ့ method body ပဲ တည်ဆောက်ထားတော့ to string ဒီ method ကိုခေါ်ရင် title တစ်ခုပေးရမယ် ပြီးဆို java page join ရတာ နော် string message တစ်ခုပေးရမယ် message message good ပြီးရင် ကျွန်တော် ဘာလုပ်ရမလဲ ကျွန်တော်အရင် တင်ကားနေမှာ ပြောခဲ့တယ် ဒီမှာ ပါ ကျွန်တော်တို့ state တစ်ခုပေးရ state တွေက window တွေ ပဲ လို့ ပြောတယ် အဲ့တော့ ကျွန်တော် ဒီမှာ message state တစ်ခု တည်ဆောက်မယ် state နာမည် window လို့ ပဲ ကျွန်တော် ပေးလိုက်မယ် window x equal to window new stage state လို့ နော် okay title ထည့်ရရ မထည့်လဲ ရ နော် ပြီးတော့ ကျွန်တော် window.sub title ဆိုပြီးတော့ သူကျွန်တော်က title ကို ဘာလို့ ပေးမလဲ title လို့ ပေးလိုက်မယ် အပေါ်ကနေ လာမယ် ဒီ title နော် အပေါ်ကနေ ရောက်လာမယ် title ပြီးတော့ ကျွန်တော်က window.
window.showAndWait လို့ပြောမယ် show မပြောဘူးเนาะ show and wait လို့ပြောမယ် ခဏကြာရင် show နဲ့ show wait ပါ show and wait နဲ့ကွာဟာကြကျွန်တော်ပြရမယ် good window ကတော့ကျွန်တော်ရပြီ အခုကျွန်တော်က window ကိုနောက်မှစဉ်းစားရမယ် အခု button လေးနဲ့ label လေးတစ်ခုတော့တည်ဆောက်အောင် button နှလုံးတည်ဆောက်အောင်เนาะ good error lab label rb x equal to new label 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 ကိုကျွန်တော်က are you sure to qid quick qid ပါတော့ quick window ကိုကျွန်တော်ပိတ်ပါဘောနော်ပိတ်တဲ့ခါကျရင် are you sure to quick လို့ပြောပါ okay ဒါမှမဟုတ်ကျွန်တော်က do you want to see some file လို့ပြီးတယ်မယ် okay do you wish to save file လို့ပြီးတယ်မယ် okay now do you want do you wish yeah okay tham shi u b button တစ်ခု design မယ် btn x equal to new but 21 button လောစ ကျွန်တော် ဘာလို့ မလဲ message မသိ ဘူး ဖြစ် နေ ကျွန်တော် လုံးမ ဒီ button လေး ကို နှိပ် ရ နေ alert box တစ်ခု ပေါ် လာ မှာ ဒါ alert box လေး ကို ကျွန်တော် တို့ design နော် button ကို ကျွန်တော် import လုပ် လိုက် မယ် java sync control ရ မှာ နော် good ရ လာ ပြီ ဆို ကျွန်တော် button တစ်ခု ရှိ ပြီ သူ့ အတွက် ကျွန်တော် က h box လေး ရောက် တစ်ခု design မယ် h box x equal to h box x equal to new h box ပြီးရင် ကျွန်တော် တို့ 20 space က 20 ဆို အကျင့် ပါတယ် 20 hey box.set alignment ကိုကျွန်တော်ကဘာလို့ထားမလဲ post.center လို့ထားမယ်ဒါမှကလေးကြအောင်နော် ပြီးရင်ကျွန်တော်ကဘာလုပ်မလဲ hey box.getchildren error bye bye ထည့်မအောင် mba pdn ထည့်မှာနော် ဟုတ်ပြီနော် ပြီးရင်ကျွန်တော်က account scene ထည့်မယ် xcm scene scm scene x equal to new xcm scene and x scene အဲ scene မှာဘာလို့ထည့်မှာလဲ hey box ကိုထည့်မယ် ပြီးရင်သူ့ width ကို 900 height ကို 900 ထားလိုက်မယ်နော် ပြီးရင် semicolon ပိတ်ထားမယ် window မှာကျွန်တော် sub scene ဆိုပြီး scene ကိုထားရမယ် window. sub xcm scene ဆိုပြီး ဘာလို့ ပိတ်မလဲ scene ကိုပိတ်လိုက်မယ် good ဟုတ် scene ကိုစလုံးပေါင်းတော့မှားတယ်ရပြီနော် ကျွန်တော် message ကကျွန်တော် do you wish to save file လို့မထားပါနဲ့ message လို့ထားမယ် message message ဒီမှာနော် တရရရပဲ message အဲ့တော့ကျွန်တော် lan ခေါ်ရင် ဒီ display method ကို alert box ရဲ့ display method ကို lan ခေါ်တဲ့ခါကျရင် title နဲ့ message ပေးရမယ် အဲ့တော့ ဘာမှ lan ခေါ်မလဲ so ဒီဘက်က main ဖြစ်တဲ့ကျွန်တော်ဟို fx alert lecture ကနေ lan ခေါ်မယ် နော် ဘယ်လို lan ခေါ်မလဲ ဆိုတော့ button လေးကို click နေတဲ့ခါကျရင် lan ခေါ်မယ် အဲ့တော့ကျွန်တော် lan ခေါ်ကြည့်အောင် btn.setOnAction ပြီးရင်ကျွန်တော်က letter expression နဲ့ ဘာကို lan ခေါ်မှာလဲ alert alert box dot display method ကို lan ခေါ်မှာ တွေ့မလား ဘာလို့လဲ alert box က static method ဖြစ်တဲ့အတွက်ကြောင့် collection method ဖြစ်တယ် ဒါကြောင့်မလို့ ကျွန်တော် info object dissolve ဆရာမလို့ပဲ call လို့ရတယ် static ကိုကြာနော် နော် display ကိုတန်းပြရတယ်အဲ့တော့ကျွန်တော် alert box dot ဆိုပြီးတော့ display ကို lan ခေါ်လိုက် lan ခေါ်လိုက် ဆို title နဲ့ ဘာနဲ့ ပြရမလို့ display method သူ့ ကို ခေါ်ရင် title နဲ့ message ဆိုပြီး တစ်ခု ပြရမယ် title ရကြကျွန်တော်က alert box ဆိုပြီးတော့ alert dialog လို့ ပြထားလိုက် ပြီးရင် နောက်ထပ်တစ်ခုက ထပ် ပြရအောင်မယ် နောက်တစ်ခုကကျွန်တော် do you want to save file လမ်း ပြထားမယ် အဲ့တော့ alert dialog ဘယ်ကို ရောက်ရမလဲ title ကို ရောက်ရမယ် ပြီးရင် window.set title မှာ title ဆိုပြီး ဒီနေရာ လာ ရအောင်မယ် နော် အဲ့လိုပဲကျွန်တော် do you wish to save file ရလဲ alert dialog box ရဲ့ message နေရာ ကို ရောက်ရမယ် အဲ့ကလေ label 1 2 3 တင် လေးပဲ နော် okay ဒီဘက်မှာ ကျွန်တော် button ကို စာရ ပေး ခဲ့လား button စာရ မ ပေး ခဲ့ ဘူး နော် စာရ မ ပေး ခဲ့ ရင် စာရ ကို do save file yes no ပဲ ကျွန်တော် ပြော လိုက် မယ် နော် ဒီကော do you want to save file လို့ message ရ မေးမှာ ပါ အဲ့တော့ yes နဲ့ no နဲ့ ပြော မယ် button btn 2 ပါ ကျွန်တော် btn no လို့ ကျွန်တော် ပြော လိုက် မယ် ပုံမှန်က btn yes လို့ ပြော လိုက် မယ် နော် နည်းနည်း ပြောင်း လာ ကျွန်တော် နော် x equal to new btd1 button ဒီကော btn no ဖြစ်တဲ့အတွက်ကြောင့် သူ့ ကျွန်တော် no လို့ ပေးတယ် အဲ့တော့ button တစ်ခု ထည့်မယ်ဆို number 1က button yes number 2က btn no ပေါ့ နှလုံး ဝင် အကြီးနဲ့ ပေး တင်နေ ဖြစ်တဲ့ အတွက်ကြောင့် y yes yes လို့ ပေးလိုက်မယ် oh come on y yes yes လို့ ပေးလိုက်မယ် နော် အဲ့တော့ button နှလုံး ရပါပြီ အဲ့ပြီးရင် ကျွန်တော်က alert dialog box ကိုကို လှမ်း ခေါ် နေ ပြီ လို့ ရတယ် e ရတယ် ပြီ နော် ပြီးရင် တစ်ချက် လုပ် လိုက် ကျွန်တော် ပြရမယ် ဘာ ပေါ် လာ မလဲ ဆို ဒီက ကျွန်တော်ရဲ့ mind ထဲ ပေါ် လာ နော် ကျွန်တော်မှ show alert dialog ဆို တစ်ချက် နှိပ် လိုက် alert dialog ကို ယူ ပြရ တယ် နော် ဒီမှာ အခု ကျွန်တော်မှ လာ ပြီ ဒီဘက်မှ လာ နှိပ်ကြည့် အလုံး မ လုပ်ဘူး ဘာကြောင့် လဲ သူက alert dialog box ပိတ် လိုက် မှ သူ အလုံး လုပ် မှာ လေ နော် မ ပိတ် လိုက် မှ တကောင် အလုံး လုပ် တယ် ပိတ် သွား လိမ့် မယ် နော် okay now ဘာလို့ damage ဆို တည် ပြီ နော် ကျွန်တော်တို့ ပထမ ကျွန်တော်ရဲ့ window တစ်ခု တည်ဆောက် တယ် alert dialog ပြတဲ့ button တည်ဆောက် တယ် အဲ့ button လေးကို နှိပ် တဲ့ ခါကျရင် alert dialog ပေါ် လာ တယ် alert dialog မှာ task 2 တစ်ခုရဲ့ button view နှစ်ခုရဲ့ ပါ တယ် do you wish to save file ဆိုပြီးတော့ ကျွန်တော် yes no နှစ်ခုရဲ့ တစ်ခု ရေးပြီးလို့ ရ တယ် ဒါ ဘယ် ရ လာ တာ လဲ hey alert dialog ပေါ် က လာ တာ နော် ကျွန်တော် အချိန် ယူ ကြည့် လိုက် မယ် မဟုတ် okay နောက် တစ်ခါ တော့ မှာ ပြန် set မယ် 7 minute join ကျွန်တော် now okay နောက် တစ်ခါ တော့ မှာ set တော့မယ် နော် 7 minute join မယ် ဆိုတော့ down အခက်မှာဆိုတော့တင်ကန်းလာ အဲ့တော့